ညချမ်းပါရှင်။ဒီကနေ့ည10နာရီတွင်လည်းကျွန်မရင်းနေထင်တယ်။ကျွန်မမျက်စုမုံတော့တင်ဆက်ပေးတော့မှာဖြစ်ပါတယ်။ကျွန်မအုံဆုံးနေနဲ့တင်ဆက်ပေးခြင်းနဲ့ဒီလိုမျိုးပါရှင်။ Fast Pay ရောင်းလက်တိုင်းနေမှာတာနေပြီးဝန်ဆောင်မှုပေးရမယ့်အစီအစဉ်ဆောင်ရွက်မဲ့တဲ့ရင်ပါဝင်အခြားစိတ်ဝင်စားစရာကောင်းတဲ့တဲ့ရင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ကားစပယ်ယာရီကားပေါ်မှာဝန်ဆောင်မှုပေးစရာမလိုပဲမှတ်တိုင်တွေမှာသာဝန်ဆောင်မှုပေးရမယ့်အစီအစဉ်ကို YBS စနစ်ရဲ့ပထမ3လအပြီးဒုတိယ3လမှာဆောင်ရွက်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောပါရယ်အခုလ18ရက်နေ့ကပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာလည်းဖြစ်ပါရယ်ဒီစနစ်မှာကားပေါ်မှာစပယ်ယာလိုက်သွားစရာမလိုပဲခီးသွားပြည်သူကိုမှတ်တိုင်ကနေငွေကပ်ဖြတ်ပေးပြီးစနစ်တကျတင်ပေးနိုင်ဖို့သာဆောင်ရွက်ပေးရမှာဖြစ်တယ်လို့ခီးသွားပြည်သူတွေကားပေါ်ကိုတိုးကျိတ်တက်သွားရတဲ့အခြေအနေမျိုးမဖြစ်အောင်ဆောင်ရွက်ပေးမှာဖြစ်တယ်လို့လည်းဆိုပါရယ်လက်ရှိမှာရင်းစည်းကန်းလိုက်နာမှုမရှိတာတွေတိုင်ကြားလာမှုတွေနဲ့ပတ်သက်ပြီး CNG ပိတ်သိမ်းခြင်း၊ရင်းလိုင်းပြေးဆွဲမှုပိတ်သိမ်းခြင်း၊ရင်းပြေးဆွဲမှုရပ်ဆိုင်းခြင်းနဲ့တရားစီရင်ရေးမန်နိုင်ကနေရေးယူအပြစ်ပေးခြင်းတွေကိုလှုံ့ဆော်ထားတာတွေရှိရလို့ဝန်ကြီးချုပ်ကပြောပါရယ်ရှင်1300ပြည့်အရေးတော်ပုံကာလအတွင်းတိုင်းပြည်နဲ့လူမျိုးအတွက်အသက်ပေးဆွံ့လွန်သွားကြတဲ့မန္တလေးအာဇာနည်18ဦးရဲ့88ကြိမ်မြောက်နှစ်ပတ်လည်အခမ်းအနားကိုမန္တလေးမြို့ချမ်းမြသာစီမြို့နဲ့မန္တလေးစကိုင်းလမ်းပေါ်ရှိအာဇာနည်18ဦးဗိမ္မာမှာဒီကနေ့မနက်ပိုင်းကကျင်းပခဲ့ပါတယ်။သူတို့လူမျိုးတွေကတမိုင်းကိုတော်တော်ကိုအားလာကိုတွေ့ရတယ်။အဲ့တော့တမိုင်းအားတဲ့လူမျိုးကတော့တမိုင်းပြောက်ပါတယ်။လူမျိုးပြောက်ပါတယ်။အဲ့တော့ဒီနေ့ခေတ်စားနေတဲ့စကလုံးကိုပြောင်းပြီးသွားလို့ရှိရင်တိုင်းပြည်နဲ့အမျိုးဘာသာကနေမပြောက်ချင်ဘူးဆိုရင်တမိုင်းတိအောင်လုပ်ဖို့ကတော့အလွန်မတန်ရည်ကြီးရဆိုအောင်ဦးဇင်းတို့ပြောချင်ပါတယ်အခုဦးဇင်းတို့ကြွလာခြင်းဟာလေအဲ့လိုတမိုင်းကိုတံပိုးထားတဲ့တမိုင်းကိုတီးတဲ့သူတွေရဲ့လောက်ရတွေကိုအားပေးခြင်းလို့ဦးဇင်းတို့ကိုယ်တိုင်နဲ့တမိုင်းကိုတံပိုးထားလို့ကြွအောင်ခြင်းဖြစ်တယ်ဆိုတာလေဦးဇင်းတို့ပြောချင်ပါတယ်အခုဒီအာဇာနည်စက္ကန့်ဦးနှစ်ပေါင်းများစွာကြာနေတဲ့ဖက်ရှင်နဲ့မြောက်နေတဲ့အာဇာနည်စက္ကန့်ဦးကိုတောင်မှဒီနေ့လူထုကမမေ့သေးဘူးဆိုတာလေးကိုလည်းနောက်မျိုးဆက်တစ်တွေကိုကောင်းမွန်တဲ့ဇန်စကားတူဖြစ်စေတဲ့အတွက်ဦးဇင်းတို့ကဒုက္ခခဏမျိုးကိုကျေးဇူးပါတယ်ဒီခန္ဓာမှာအာဇာနည်18ဦးကိုရည်စူးပြီးနေစွန်းဆက်ကက်လူရန်ချင်းရည်စက်ချအမျှပေးဝေခြင်းတွေပြုလုပ်ခဲ့ပြီးအလေးပြုခြင်းဟောပြောခြင်းတွေကိုလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်ဒီအာဇာနည်18ဦးလှူရှားမှုကြီးဟာထောင်းသားပြည်ရော်ဘုံကြီးကိုပို့ပြီးတော့မှကျေပြန့်သွားစီတယ်ပို့ပြီးတော့နှဆိုင်သွားစီတယ်နောက်ရှေ့ဆက်ရမယ်ဒီရည်စက်ဆန့်ခြင်းနဲ့မြို့သားလူမျိုးကြီးခကြီးအတွက်ကိုဒီအာဇာနည်18ဦးရဲ့တပည့်လူပွားမှုတွေဟာအများကြီးထောက်ပံ့ပြုခဲ့တယ်ဆိုတော့ဒီမျက်မှောက်ခေလူငယ်တွေသိစေခြင်းပဲ။ဒါထိမှတ်သက်သက်လောက်တာမဟုတ်ပါဘူး။အရင်တော့ကတော့ဟိုလာနေရစံကြီးမျိုးသားလူမျိုးကြီးဆိုတဲ့ဟိုပေါ်လေအလံကိုထူပြီးတော့မှပြည်သူတွေတက်ခဲ့ကြ။ဒါကဒီဘက်လွတ်လပ်ရေးခေရောက်ပြန်လို့လေဒီမိုကရေစီနဲ့လူ့အခွင့်အရေးပြည်ရင်းညီညာရေးဆိုတဲ့လူငန်းတွေကမပြီးနိုင်မစည်းနိုင်တဲ့ဒီကိစ္စကဖြစ်နေတာ။အဲဒီခါမှာဒီလိုအာဇာနည်ဗိမာန်ကြီးတွေဟာနော်ရန်ကုန်ကဟိုလာဘူကျောင်းဆန်းတို့ရဲ့အာဇာနည်ဗိမာန်ကြီးမန္တလေးအာဇာနည်စက္ကွန်ဦးရဲ့အာဇာနည်ဗိမာန်ကြီးဟာဒီနေချက်ဆန်းကြီးမျိုးသားလူမျိုးကြီးတို့ကခံကြုပ်ကြီးတွေဖြစ်ခဲ့တယ်လို့အခုဟိုလာငညာရေးဒီမိုကရေစီရေးနဲ့လူ့အခွင့်အရေးဆိုတဲ့တိုက်ပွဲတွေမှာဒီဗိမာန်ကြီးတွေဟာဒီပုဂ္ဂိုလ်ကြီးရဲ့ဆွမ်းဆောင်ချက်တွေဟာရှစ်ဆက်တိုက်ပွဲဝင်နေတဲ့ဒီကနေ့ဒီမိုကရေစီဘက်တော်သားကြီးငညာရေးဘက်တော်သားကြီးတွေဒါကြီးတွေ credit လည်းခံကြုပ်ဒီခါကြိုကြီးတွေကိုပဲအပြူပြီးတော့ဆက်တိုက်နေရတာဒါကြောင့်မလို့ဒီပွဲလန်းကြီးတွေကိုဘလောက်ပဲဟိုလာအချိန်မရှိတဲ့ကြားနေဆိုအကလုံးဒီမှာလာပြီးစုဝေးပြီးတော့မှဆောင်ရွက်ကြတာဖြစ်ပါတယ်ကိုလိုနီခေတ်အတွင်းဖိနှိပ်မှုတွေကိုတွန်းလှန်ဖို့6ရင်းနှီးအမည်အလုပ်သမားတွေမကွေးတိုင်းဒေသကြီး6မြို့ကနေရန်ကုန်မြို့ကိုခြိတက်စင်တာပြရာကနေ1300ပြည့်ရေတော်ပုံပေါ်ပေါက်လာခြင်းဖြစ်ပါတယ်အဲ့ဒီရေတော်ပုံအတွင်းဥဆောင်ခဲ့တဲ့အလာဝကသခင်ဖိုးလာကြီးဟာထင်ရှားတဲ့ရေနံမြေလှုပ်သားတူဖြစ်ပါတယ်။ဒီသတင်းကိုမန္တလေးသတင်းတောက်ရေရင်မင်းကပြပို့ထားတာဖြစ်ပါရဲ့ရှင်။မြမယိုရအစားတောင်းတဲ့အနောက်တိုင်းအစားအစာမျိုးစုံပါဝင်တဲ့ဇေယောင်ပွဲကိုဒီကနေ့ရန်ကုန်မြို့အင်အားလန်းကရန်ကုန်ဘိတ်ဟောက်စ်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီဇေယောင်ပွဲဟာအစားတောက်တွေထုတ်လုပ်ရောင်းချနေတဲ့ကိုပိုင်စီးပွားရေးလုပ်ကိုင်သူတွေဈေးကွက်ချက်ထွင်နိုင်မှုနဲ့အရှိတိုင်းအနောက်တိုင်းအစားအသောက်တွေကိုတနေရာထဲမှာဝယ်ယူရရှိစေဖို့ရည်ရွယ်ပြုလုပ်တာဖြစ်တယ်လို့ပွဲစီစဉ်တဲ့ရန်ကုန် collective တည်ထောင်သူဒေါ်စင်နာလှက 5plus ကိုပြောပါရယ်ဒီဈေးရောင်းပွဲတော်မှာတော့ပြည်ရင်းပြည်ပကစားအသောက်ဆိုင်ကမ်းပေါင်း10ခန်းကျော်ဖွင့်လှစ်ရောင်းချပေးခဲ့တာဖြစ်ပြီးရန်ကုန် collective အနေနဲ့ဈေးရောင်းပွဲတော်ကိုပြီးခဲ့တဲ့2016ခုနှစ်ကတည်းကလာစဉ်ကျင်းပပြုလုပ်ခဲ့တာဖြစ်ကနောက်ပိုင်းမှာတော့တပတ်တခါပြုလုပ်သွားမယ်လို့သိရပါတယ်ရှင်ပြည်တွင်းသတင်းတွေကိုတင်ဆက်ပေးရတာဖြစ်ပါတယ်ဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုမြို့စုကတင်ဆက်ပေးပါလားရှင်ကျေးဇူးပါရမင်းကြီး
နိုင်ငံသားတရင်တွေဘက်မှာတော့အိန္ဒိယမှာစုံတွဲပေါင်း100ကျော်ပါဝင်တဲ့စုပေါင်းမြင်္ဂလာပွဲကြီးပြုလုပ်တဲ့တရင်စတဲ့တရင်ပါဝင်ဆွေးဝင်ကြဝင်နိုင်ငံသားတရင်တွေကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်။ အိန္ဒိယနိုင်ငံအနောက်ပိုင်းဂူဂျာရတ်ပြည်နယ်မှာစုပေါင်းမြင်္ဂလာခမ်းနားပြုလုပ်တဲ့တရင်ကိုအရင်ဆုံးတင်ဆက်ပေးကြပါမယ်။မနေ့ကစုံတွဲပေါင်း100ကျော်ပါဝင်တဲ့စုပေါင်းမြင်္ဂလာပွဲကိုရိုးရာဒလိထုံးစံအတိုင်းပြုလုပ်ကြပါခဲ့ပါတယ်။ဝေကုံကြေးကြညာမှုကိုလျှော့ချနိုင်မှုရည်ရွယ်ပြီးဒီမြင်္ဂလာပွဲကိုဂျိမ်းအတိုင်းဝိုင်းကစီစဉ်ပေးခဲ့တာဖြစ်ကြောင်းစီဂျီတီအန်သတင်းမှာ
ကိုရီးယားနိုင်ငံကြားရေးဝန်ကြီးတီလာဆန်ကတရုတ်နိုင်ငံနေနဲ့မြောက်ကိုရီးယားရဲ့ရှန်ဆာကျူးကျော်မှုလုပ်ရတွေပေါ်ရေးယူမှုတွေပုံမှုလှုပ်ဆောင်သွားဖို့တိုက်တွန်းပြောကြားလိုက်ပါတယ်။သူတို့နှုတ်အုပ်တွေ့ဆုံမှုမှာသဘောတူညီချက်အချို့ရရှိခဲ့ကြတယ်လို့ဆိုပါတယ်။တရုတ်နိုင်ငံဟာမြောက်ကိုရီးယားနိုင်ငံရဲ့ တခုတည်းသောမဟာမိတ်နိုင်ငံဖြစ်ပြီးအဓိကကုန်သွယ်ဘက်နိုင်ငံလည်းဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။ဒုတိယကမ္ဘာစစ်အတွင်းဟစ်လာအသုံးပြုခဲ့တဲ့တယ်လီဖုန်းတလုံးကိုအမေရိကန်ပြည်ထောင်စုမှလေးလံတင်ရောင်းချသွားမှာဖြစ်တယ်လို့ AFP သတင်းမှာဖော်ပြထားပါတယ်။အခုလရက်သက်ရက်ကုန်မှာလေးလံတင်သွားမယ့်အဲ့ဒီတယ်လီဖုန်းဟာနေရောင်ဖြစ်ပြီးနာဇီခေါင်းဆောင်ဟစ်လာရဲ့နာမည်ကိုထွ
breeding lungashin, Rarina Sigo, Madia Lassan Pipiga Pipare. Any telephone go, Maryland Pinega, the mine wing Lilan Taima, Lilan Tinzigo, Dola, Tatangani Savi, Yang Chama Pidelu Sovare. The telephone with Yang Chaduha, Mr. Refi Tapidulu, you Savi, American Dola, Tony Lok Jan and Lu, Nolin Tavare. Duriakaba Sedonga, Hitlaga, the telephone go, Tom Pui. Durigo, they make me big at it, telephone ha, Lumia Piago, Tizid, Lena Pitang, Lilan Yashiga, Yoga Varishin. Nangana, the Renego, Tinsalu Pivavi. Salabi Azad Renego Jamia Tinsabi Bano. Tisu Amisui. Tinsabitine Azad Renegaro. David Luone Lonsurugo, Woodbahamton and Tenegazame, a Fibla Puesima and Nabi Dome, Chelsea, Tinian Drin Bowie, the Sassi Winsazia County Azad Renego, Tinsabi Domapi Baishin. Tinia Machin Jame, Woodbahamton, Tene, a Fibla, Jesama, a Saint Puesima. ယောက်ကန်ကစားသမားနှစ်ဦးဖြစ်တဲ့ဒေးဗစ်လူဝင်နဲ့အလွန်ဆိုးရိုးကိုအနာပေးသွားမှာဖြစ်တယ်လို့ချယ်လ်စီနီးပြားဂွန်ဒီကအတည်ပြုပြောဆိုလိုက်ပါတယ်။လူဝင်ဟာမန်စီးတီးတိုက်စစ်မှုအဂွေရိုနဲ့ထိခိုက်မိပြီးဒူးတန်ရာရရှိခဲ့ပေမဲ့အဲ့ဒီတန်ရာနဲ့ပဲဒီစင်မှာလာတဲ့ကချယ်လ်စီအသင်းအတွက်ပွဲစဉ်အများပြားပါဝင်ကစားပေးခဲ့ပါတယ်။ဒီနေ့ညမှာရှင်ပြိုင်မဲ့ဝူးနဲ့ပွ
ကိုသူ့ကိုအနာပေးသွားမှာဖြစ်ပြီးကစားသမားအားလုံးဟာအကောင်းဆုံးပုံစံရှိတဲ့အတွက်ဒီပွဲမှာအကောင်းဆုံးကစားသမားတွေရွေးချယ်ဖို့ပြဿနာရှိရလို့ကွန်တီကတင်ပြတာတွေကိုပြောပါရယ်ဟူးဖ်အသင်းနဲ့ချယ်လ်စီအသင်းတို့ဟာ 阿丁奶奶拉麦波隆亚迪玛，布里米亚里古真正内部，纽卡斯阿丁也关内个啥的嘛？古尔贝加表话嘞，纽卡斯阿丁哈，历史一前嘛，前边是麦贝西亚也独第二年嘛，一第二年嘞，布莱顿阿丁古，德麦阿达亚比，麦贝西亚也退休年嘛，一第二年嘞，纽卡斯阿丁哈，阿古尼阿对，内部的舞台也是他们，古尔贝加罗前边瑞也孙上一个没他比，阿丁奶奶前边古阿刚从孙上一年嘞，新边部路嘞路苏个话嘞。 အသင်းရဲ့ခြေစွမ်းတသက်မထဲရှိစေဖို့အတွက်လည်းအခွင့်အရေးအားလုံးကိုထိန်းသိမ်းနိုင်ဖို့လိုတယ်လို့ကိုဘက်ကဆိုခဲ့ပါတယ်။ညူကာစဲအသင်းဟာချန်ပီယံရှစ်ပွဲစဉ်အဖြစ်တင်းလာနေမှာအက်စတွန်ဗီလာအသင်းနဲ့ရှင်ပြိုင်ရမှာဖြစ်တယ်လို့သတင်းမှာဖော်ပြထားပါတယ်ရှင်။အခစားသတင်းတွေကိုဒီမှာပဲရှင်းသားပါမယ်။မနေ့ဖြန်မနေ့ရှင်းနိုင်မှာလဲသတင်းစီစဉ်သစ်တွေကိုတင်ဆက်ပေးမှာဖြစ်တ